အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မေးသိင်္ဂါ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မေးသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဆန်စာနီကိုရဲ့တပတ်စာတဲတော်ပင်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာမျိုးစံကြီးကိုနားမစင်ခင်မှာကျွန်တော်တို့ရဲ့မေးသိင်္ဂါ channel ကို subscribe မနေရသေးဘူးဆိုရင် subscribe လေးနေပြီးအားပေးသွားကြပါနောက်ထပ်မြဟောစံများအမြဲနားဆင်ဖို့အတွက်လည်း like and share လေးလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အလုံးတော်ချင်းမိတ်ဆွေချစ်ပြန့်ပေါင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာကဲခုဆက်လက်ပြီးတော့ဆရာကြီးစန်းစာနီကိုရဲ့တပတ်စာဟောစာနီကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ခொနည်းရဲ့6လတနေ့ငွေနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဇူလိုင်လ22ရက်နေ့ကနေ31ရက်နေ့အတွင်းအရေးပါတဲ့ဆုံးဖြတ်ချက်တွေချက်မှတ်ရမယ်။ရှင်းမှန်းချက်သစ်တွေကိုလက်တွေ့အကောင့်ထဲဖော်နိုင်တယ်။တခါမှမလုပ်ဘူးသေးတဲ့အလုပ်အသစ်အကျန်စီသစ်တွေကိုလက်တွေ့အကောင့်ထဲဖော်ရန်အခါကောင်းကြရောက်တယ်။နေနေရအလုပ်နေရအပြောင်းရွှေ့အတွက်စီစဉ်ရင်ဒီအချိန်စီစဉ်ဖြစ်လိမ့်မယ်။သွားသောခီးအကျိုးရှိမယ်ပြောင်းသောအပြောင်းလဲတိုးတက်မယ်စတင်သောလုပ်ငန်းတို့သည်ကောင်းသောအကျိုးဖြစ်ကိုဖြစ်ထွန်းစေလိမ့်မယ်22ရက်နေ့မှာအရာရာအဆင်ပြေသောကံတွေတိုးတက်မှုကံတွေပေါ်တယ်23ရက်နေ့ကောင်းစီကောင်းလျှော့ကောင်းသောနေ့တစ်ခုဖြစ်တယ်ရပိုင်ခွင့်တွေလက်ဝဲပြန်လဲရရှိနိုင်တယ်24ရက်နေ့မှာကြံတိုင်းအောင်လှုပ်တိုင်းထွန်းပေါက်စေတဲ့ကံပွင့်တယ်25ရက်နေ့ကောင်းစီကောင်းလျှော့ရက်ကောင်းဖြစ်တယ်ရှင်ပြိုင်မှုအောင်မြင်မယ်ဘဝတိုးတက်မယ်26ရက်နေ့မှာရံများမယ်တိုက်ခတ်များမယ်အရှိရက်ကိုတည်သွားစေအနေရှိတတ်တဲ့လူလေးယောက်တူတကွခီးသွားခြင်းရှောင်ပါ28ရက်နေ့မှာမိကောင်းဆွေကောင်းထောက်ကူရမယ်စမ်းပွင့်မယ်စုပေါင်းလုပ်ငန်းချိုးပေးမယ်28ရက်နေ့အပြောင်းလဲနဲ့တိုးတက်မှုအားကောင်းတယ်29ရက်နေ့မှာဝေကျေလက်လာပါအကောင်30ရက်နေ့မှာရန်နဲ့အပြိုင်ဆိုင်နေနဲ့ခြုံတက်တယ်31ရက်နေ့ကတော့အထုတလေကောင်းသောကံနဲ့အလိုပြည့်စုံခြင်းတွေကိုစနစ်တကျရရှိနိုင်ပါတယ်တနင်္လာနေ့အင်္ဂါနေ့ဗုဒ္ဓဟူးနေ့မွေးသူတွေကောင်းချိုးပေးမယ်တနင်္ဂနွေနေ့စနေနေ့မွေးသူတွေကြောင့်စိတ်နှောင့်ယှက်ဖြစ်မယ်တင့်နဲ့လေကနန်းနေအချိုးပေးတယ်အဝါရောင်အပြာရောင်မိခိုရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စများဆောင်ရွက်ပါအဝါရောင်ပန်းဝင်လေးတွေဖျားခတ်လူရွေးလိုရာဆူတောင်းပါဆူတောင်းပြေးလိမ့်မယ်ကျေးဇူးတင်ပါတယ်အခုတခါဆက်လက်နားဆင်ရမှာကတော့တနင်္လာသားမီးများအတွက်ဆရာကြီးစန်းစန်းညီရဲ့ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာတနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဇူလိုင်လ22ရက်နေ့ရက်နေ့31ရက်နေ့အတောအတွင်းမှာရပိုင်ခွင့်တွေလက်ဝဲပြန်ရမယ်အခက်ခဲတွေပြေလည်အောင်ဖြေရှင်းနိုင်လိမ့်မယ်အရဝေးနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တွေချိုးပေးမယ်ဆောင်ရွက်ရန်ကြံ့ကြာနေတဲ့ကိစ္စတွေဆိုင်းငံ့ထားတဲ့ကိစ္စတွေပြန်လည်ဆောင်ရွက်အဆင်ပြေခြင်းကြောင့်ပဲခီးသွွား၍ကြိုးရှိမယ်ပြပကံပေါ်မယ်လူမျိုးကွဲများနဲ့ဓာတ်ရိုက်ဆက်ဆက်မှုရဲ့အနှစ်သာရအကျိုးဆက်ကိုရရှိမယ်ကိုပိုင်အခွင့်လန်းတဲ့ဘဝတိုးတက်မှုလမ်းစစ်တွေကိုပေါ်ထုတ်နိုင်တဲ့ကာလဖြစ်တဲ့ရင်းနှီးသူများနဲ့စကားများရမယ်ပဋိပက္ခကြားကတိုးတက်မယ်22ရက်နေ့ကရန်နဲ့ရှင်ပြီးလှုပ်ပြီးအောင်မြင်မယ်23ရက်နေ့ကြံတိုင်းအောင်လှုပ်တိုင်းထွန်းပေါက်အရာရာဆင်ပြေမယ်ကောင်းစီကောင်းလျှော့ပြုရရက်ကောင်းလည်းဖြစ်တယ်24ရက်နေ့မှာရှင်ပြိုင်မှုမှန်သမျှအောင်မြင်ပြီးဘဝတိုးတက်မယ်25ရက်နေ့မှာတော့အရာရာတတိနဲ့ရှင်ပြီးလို့ရမယ်ရန်တိုက်ခံနေများတယ်ကောင်းစီကောင်းလျှော့ပြုရရက်ကောင်းဖြစ်တယ်26ရက်နေ့ကမိကောင်းဆွေကောင်းထောက်ကူရမယ်ဘဝတိုးတက်မယ်ဒါပေမဲ့အရှိရက်ကိုတည်သွားစေနေဖြစ်တတ်တဲ့တတိရှိရမယ်လူလေးယောက်ခီးသွားခြင်းရှောင်ပါ
28ရက်နေ့မှာပေါ်ပေါက်လာတဲ့ခွင့်ရင်းနဲ့တိုးတက်မှုတွေရှိမယ်ခရီးကိစ္စအဆင်ပြေမယ်28ရက်နေ့မှာငွေကြေးလက်လာပတိုးပွားတိုးတက်ခြင်းကြောင့်မယ်29ရက်နေ့ကမူလမှန်းတာတစ်မျိုးလက်တွေဖြစ်တာတစ်မျိုးကြုံပြီးတော့စိတ်ရှုပ်ရတယ်30ရက်နေ့မှာအရာရာအဆင်ပြေသောကံပေါ်ပြီးတော့31ရက်နေ့ဟာငွေကြေးကံစီးပွားလက်လာပတိုးတက်မှုအနှစ်သာရအပြည့်ဝရရှိသွားမယ်တနင်္ဂနွေနေ့သောကြာနေ့စနေနေ့မွေးသူများနဲ့ပူးပေါင်းပြီးလုပ်တဲ့လုပ်တွေချိုးပေးတယ်။တနင်္လာနေ့ကြာသပတိနေ့မွေးသူများကြောင့်စိတ်နှောင့်ယှက်တွေရှိမယ်။နေ့ခေါ်ကိုကနန်နေ့ချိုးပေးတယ်။အဖြူရောင်အစိမ်းရောင်မိခိုးရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စများဆောင်ရွက်အဆင်ပြေနိုင်ပါလေ။ကောင်းခြင်းကံကြမ္မာများရစေရန်အတွက်အဖြူရောင်ပန်းဝင်လေးတွေဖျားကတ်လို့ပြီးအလို့ရှိရဆုတောင်းပါယေရှုတည်ပါအခုတကဆက်လက်နားဆင်ရမှာကတော့အင်္ဂါသားသမီးများအတွက်ဆရာကြီးစန်းစန်းနီဘိုရဲ့ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာအင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2023ဇူလိုင်လ22ရက်နေ့ကနေ31ရက်နေ့အတော်တွင်ဟာတော့ရံများတယ်မှန်းနာနဲ့လက်တွေကွာဟမယ်ကတိပြည့်သူတွေနဲ့တွေ့တတ်တဲ့စိတ်ပင်ပန်းလူပင်ပန်းဖြစ်ပြီးမှအဆင်ပြေမယ်။မူလစီစဉ်ထားတာနဲ့လက်တွေကွာဟချက်ချင်းဆုံးဖြတ်ပြီးရှေ့တို့လှုပ်တာတွေကထူးခြားစွာအောင်မြင်သွားနိုင်တယ်။လူမျိုးကွဲလူမျိုးကြားအကျိုးပေးတယ်။အရဝင်းနဲ့ဆက်ဆက်ပြီးလှုပ်တဲ့လှုပ်တွေအောင်မြင်မယ်။ပေါ်ပေါက်လာတဲ့လမ်းကြောင်းဓစ်တွေကမူလစီစဉ်ထားတာတွေပို့ပြီးတော့အဆင်ပြေသွားစရာအကြောင်းရှိတယ်။ရန်တိုက်ခံတဲ့ရှင်ပြီးမှအလိုပြည့်စုံမယ်22ရက်နေ့မှာစိတ်ပင်ပန်းလူပင်ပန်းဖြစ်မယ်23ရက်နေ့မှာတော့အရာရာဆင်ပြေပြီးအရေးပါတဲ့ပြောင်းလဲတဲ့တိုးတက်မှုရှိလာမယ်ကောင်းစေကောင်းရှုပ်ဖြစ်ရတယ်ကောင်းတယ်24ရက်နေ့ကတော့ရပိုင်ခွင့်နဲ့လဲဝဲပြန်ရခြင်းတိုးတက်ခြင်းကြောင့်ပဲ25ရက်နေ့အရာရာဆင်ပြေသောနေထိုင်နဲ့တိုးတက်တဲ့ကံတွေရရှိမယ်အဲ့ဒီကောင်းစေကောင်းလျှော်ပြည့်ရတဲ့ကောင်း26ရက်နေ့ကငွေကုန်ကြေးကြများတဲ့တဲ့သူတစ်ပါးကိစ္စတွေအတွက်အချိန်ပေးပြီးဆောင်ရွက်ရလိမ့်မယ်အရှိရကုန်တည်သွားစဉ်အနည်းရှိတတ်တယ်လူလေးယောက်အတူတကွလုပ်ကင်ကြေးနေရာနေပြဿနာဖြစ်တတ်တယ်29ရက်နေ့မှာစူပေါင်းလုပ်ငန်းချိုးပေးမယ်မိကောင်းဆွေကောင်းထောက်ကူရမယ်28ရက်နေ့မှာဥတည်ချက်ပြောင်းပြီးလုပ်ကင်မှုကနေကောင်းသောတန်လန်ပေါ်မယ်29ရက်နေ့ကတော့ငွေကြေးလက်လာပကံထူကောင်းတဲ့နေ့ဖြစ်ပြီးတော့30ရက်နေ့မှာရန်အားလုံးကိုကြော်ပြီးလက်လာပပွင့်ခြင်းရည်ရွယ်ချက်အောင်မြင်ခြင်းနေကြောင်းမယ်31ရက်နေ့မှာရတ္တန်တဲ့လူတွေပြန်လဲစတင်ခြင်းနဲ့အလိုပြည့်စုံခြင်းနဲ့ထင်ရှားစွာပေါ်ပေါက်တဲ့ကာလဖြစ်ပါလေဇာတ်ပတိနေ့တောက်ကြနေ့စနေနေ့မွေးသူတွေကောင်းကျိုးပေးမယ်အင်္ဂါနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နှောင့်ယှက်ဖြစ်မယ်369ကဏ္ဍနေ့ချိုးပေးပါတယ်အနီအောင်ပန်းဝင်တို့ကိုဖျားတင်ပြီးတော့အလိုရှိရာဆုတောင်းပါဆုတောင်းပြေပါလိမ့်မယ်ကျေးဇူးတင်ပါတယ်အခုတခါဆက်လက်နားဆင်ရမှာကတော့ဗုဒ္ဓသားမိများအတွက်ဆရာကြီးစန်းစန်းနီဝေရဲ့ဟောဆရာကြီးဖြစ်ပါတယ်ခင်ဗျာဗုဒ္ဓနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဇူလိုင်လ22ရက်နေ့ရက်နေ့31ရက်နေ့တော်တွင်ပါအလွယ်တကူဂတိပေးတတ်တဲ့သူတွေကိုတတိထားဆက်ဆက်ပါသူတို့ဂတိမတည်ကိုကိုတိုင်းကလည်းသူတစ်ပါးပေါ်မှာအလွယ်တကူဂတိမပေးနဲ့ကိုဂတိစကားကိုစကားကိုအသုံးချပြီးတော့ဒုက္ခပေးတဲ့သူတွေနဲ့တွေ့တတ်တယ်ဆောင်ရွက်စာတန်းလက်မှတ်ထိုးတာအာမခန္ဓာတောင်းယူတာလုံးဝမလုပ်ရပစ္စည်းလောင်တာဈေးကစားတာလုံးဝမလုပ်ရအောင်ဆုံးရှုံးသွားနေမယ်အခက်ခဲတွေဖြေရှင်းရအောင်တယ်ပြဿနာဟောင်းတွေပြန်ဖြေရှင်းလို့ရတယ်ခီးသွားလို့ကြိုးရှိတယ်လူမျိုးကွဲအကျိုးပေးတယ်အပြိုင်ဆိုင်ကြားကတိုးတက်မှုကိုမလွဲသေးကြပေါ့ရ22ရက်နေ့ကတော့ရန်တိုက်ခိုက်နေနဲ့ရှင်ပြီးလို့ရမှာ23ရက်နေ့အလုံးစုံကောင်းခြင်းစိတ်ချမ်းမြေ့ခြင်းနဲ့တိုးတက်ခြင်းကိုကြုံတွေ့နိုင်တယ်ခေါင်းစေးကောင်းလျှော်ပြုလို့တယ်ကောင်းတယ်
24ရက်နေ့မှာခီးသွားရေးကျိုးရှိမယ်လူမျိုးခွဲကျိုးပေးမယ်25ရက်နေ့ငွေကြေးလက်လာပါဥစ္စာတနာဖွံ့ဖြိုးတိုးတက်ခြင်းကိုကြောက်မယ်ခေါင်းစည်းကောင်းလျှော်ပြည့်ရတယ်အမှန်တန်ကောင်းတယ်26ရက်နေ့ကတော့ရန်နောက်ဆက်တည်ရှိမှန်းနာနဲ့လက်တွေ့ကွာဟာဆက်ပစ္စည်းတွေပျက်စီးတတ်တယ်မတော်တဆအနေကယူဆက်ရမယ်အရှိရကုန်တည်သွားစေနေရှိတတ်တယ်28ရက်နေ့မှာပေါ်ပေါက်လာတဲ့ခွင့်ရည်စစ်တွေကိုတွေ့ထူးချိုးပေးဖို့ပဲ28ရက်နေ့ရပိုင်ခွင့်တွေပြန်ရခြင်းအရာရာဆင်ပြေခြင်းရှိမယ်29ရက်နေ့အလုတ်ကြံမှန်သမျှအောင်မြင်မယ်30ရက်နေ့ရှင်ပြန်မှုတွေအောင်မြင်မယ်31ရက်နေ့စကားများတတ်တဲ့ပြဿနာနှမျိုးဖြေရှင်းရတတ်တယ်ဇာတပတိနေ့ဗုဒ္ဓနေ့တနင်္လာနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေနေ့ကနေမွေးသူတွေဒုက္ခပေးတယ်စိတ်နှောင့်ယှက်တွေဖြစ်စေနိုင်မယ်ငါးခွန်ကိုကနန်းနေ့ကျိုးပေးတယ်အစိမ့်ရောင်ပြာရောင်မိကိုရောင်တို့ကိုသုံးပြီးလိုရာကိစ္စများဆောင်ရွက်ပါအဖြူရောင်လက်ကင်ဘွားကိုလူနဲ့ဆောင်ယူပါကံကောင်းခြင်းများရလာပါကျေးဇူးတင်ပါအခုတခါဆက်လက်နားဆင်ရမှာကတော့ကြာသာပရိသတ်မိများအတွက်ဆရာကြီးစံစာနီကိုရဲ့ဟောဆန်းကြီးဖြစ်ပါတယ်ခင်ဗျာကြာသာပတိနေမွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဇူလိုင်လ22ရက်နေ့ကနေ31ရက်နေ့အတွင်းမှာပေါ်ပေါက်လာတဲ့ခွေရည်တွေကိုလက်တွေ့သုံးချပြီးတော့ဘဝတွတ်တက်မှုရနိုင်တယ်မိကောင်းဆွေကောင်းထောက်ကူရမယ်လုပ်ငန်းမရှိသူလုပ်ငန်းရလုပ်ငန်းရှိသူတွတ်တက်ဘဝရည်ရွယ်ချက်အောင်မြင်မယ်အကဲကဲအလုံးကြော်လွားနိုင်မယ်ငွေကြေးကံကောင်းမယ်မိကောင်းဆွေကောင်းထောက်ကူရမယ်အရဝင်းနဲ့ဆက်ဆက်လုပ်ကံမှုကြိုးပေးမယ်စုပေါင်းတွဲဖက်လုပ်ငန်းကြိုးပေးမယ်928,000ကမြတ်တာလုံးစုံကောင်းတယ်အချင်းရဲ့မြတ်တာရဲ့အိမ်တော်ရေးအတွက်စီစဉ်ဆုံးဖြတ်မှုတွေဒီချိန်ဆောင်ရွက်ရန်အတွက်အခါကောင်းတင်တဲ့ကာလဖြစ်တဲ့ချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလုပ်ကံမှုတွေရဲ့ကောင်းသောအကျိုးကျေးဇူးကိုရရှိမယ်ဆယ်နှစ်ရည်နေရလုံတိုင်းကြံစီတိုင်းတိုင်းအစဉ်ပြေတဲ့ကံပေါ်မယ်23ရက်နေ့မှာရှင်ပြိုင်မှုတွေမှာအောင်မြင်မယ်ဘဝတိုးတက်မယ်ကောင်းစေကောင်းလျှော်ပြည့်ရန်ကောင်းတယ်24ရက်နေ့ကရံများမယ်ပြန်ဆိုင်များမယ်25ရက်နေ့ကအရာရာဆင်ပြေမယ်မိကောင်းဆွေကောင်းထောက်ကူရမယ်ကောင်းစေကောင်းလျှော်ပြည့်ရန်ကောင်းတယ်26ရက်နေ့ကရံတိုက်ခံနေတဲ့ရှင်ပြီးလို့ရတတ်တယ်မတော်တဆညဖြစ်တတ်တယ်အရှိရကုန်တည်သွားစေညဖြစ်တတ်တယ်29ရက်နေ့မှာငွေချေးကိစ္စပြောဆိုရအောင်မြင်မယ်လို့သမျှထွန်းပေါက်မယ်28ရက်နေ့မှာရံပတိပက္ခတွေနဲ့ထိတ်တိုက်တွေ့တယ်29ရက်နေ့မှာပေါ်ပေါက်လာတဲ့အခွင့်အရေးတွေကိုသုံးချပြီးလမ်းကြောင်းတင့်တဲ့တိုးတက်မှုရမယ်30ရက်နေ့ကတော့ရပိုင်ခွင့်နဲ့လက်ဝဲပြန်ရခြင်းနဲ့တိုးတက်ခြင်းရှိမယ်31ရက်နေ့ကငွေကြေးလာဘဥစ္စာဒဏဖွံ့ဖြိုးမှုအဆင့်မြင့်မားခြင်းကိုကြုံတွေ့ရမယ်ကံကြမ္မာရှိပါတယ်ဇာတပတိနေ့ဗုဒ္ဓနေ့ငါနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္လာနေ့သောကြနေ့မွေးသူများကြောင့်စေနောက်ရှေရှိမယ်369ကနန်းနေကျိုးပေးပါနဲ့အပြာရောင်နီအောင်ချက်သွေးရောင်တို့ကိုသုံးဆွဲပြီးလူရှိရာကိစ္စများလောက်ကန်အောင်မြင်မှုကိုရနိုင်ပါနဲ့နေနီးပါးမှာရှိတဲ့ဘုန်းတော်ကြီးကျောင်းမှာလက်ဖက်6လူဒါနာပြုပါကျေးဇူးတင်ပါတယ်အခုတကဆက်လက်နားဆင်ရမှာကတော့တောက်ကြသားသမီးများအတွက်ဆရာကြီးစံသာကိုရဲ့ဟောဆန်းကြီးဖြစ်ပါတယ်ခင်ဗျာတောက်ကြနေမွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဇူလိုင်လ22ရက်နေ့ကနေ31ရက်နေ့တော်တွင်မှာမေတ္တာရေးကံကောင်းမယ်မိကောင်းဆွေကောင်းထောက်ကူရမယ်စုပေါင်းလုပ်ငန်းအကျိုးပေးမယ်မိသားစုနဲ့ပတ်သက်သောကောင်းခြင်းတိုးတက်ခြင်းတည်ဆောက်ချုပ်မယ်စေရေးချမ်းသာခြင်းလိုရာပြည့်စုံခြင်းဘဝရည်ရွယ်ချက်အောင်မြင်ခြင်းနဲ့ရည်မှန်းထားသည့်တို့ကိုလက်တွေ့ဆောင်ရွက်အကျိုးပေးခြင်းတို့ကိုကြုံမယ်ကျမ်းမာရေးနှဲငယ်ခြူကြလင်းကစားအနည်းမရှိဘူးဝေးကွာနေတဲ့သူတွေနဲ့ပြန်လည်ဆုံစည်းခြင်းအလုံးစည်းဝါတိုးတက်ခြင်းတို့ကိုကြုံတွေ့ရပါလိမ့်မယ်။22ရက်နေ့မှာရာရာဆင်ပြေခြင်းကံကောင်းခြင်းကြုံမယ်။23ရက်နေ့မှာခီးကံကောင်းမယ်လူမျိုးခွဲချိုးပေးမယ်။ကောင်းစေကောင်းလျှော်ပြည့်ရေပတံကောင်းတယ်။24ရက်နေ့မှာငွေချေးလက်လာပါဥစ္စာဒဏဖွံ့ဖြိုးမှုကံရှိ။အရာရာဆင်ပြေမယ်။25ရက်နေ့မှာမူလရည်မှန်းတာနဲ့လက်တွေ့ကွာဟာမယ်။ဒါပေမဲ့လောရဆန္ဒရှေ့တိုးလို့လို့ကောင်းတယ်။ကောင်းစေကောင်းလျှော်ပြည့်အကျိုးရှိတယ်။26ရက်နေ့ကရန်ပတိပက္ခရည်နဲ့ရှင်ပြီးမှရာရာဆင်ပြေမယ်အရှိရကုန်တည်သွားစရာနေရှိတတ်တယ်28ရက်နေ့မှာရပိုင်ခွင့်နေပြန်လဲတောင်းဆိုနိုင်တယ်28ရက်နေ့ကလက်ပွင့်ခြင်းကံပွင့်ခြင်းလူပြည့်စုံခြင်းကိုကြုံမယ်
26ရက်နေ့မှာကိုယ်ကိစ္စတဲ့သူတစ်ပါးကိစ္စတွေဆောင်ရွက်ပြီးအောင်မြင်မယ်30ရက်နေ့မှာစေတနာဝေဒနာဖြစ်တတ်တယ်ရံများမယ်31ရက်နေ့မှာအခက်အခဲချမ်းမှာတိုးတက်မှုရပြီးတော့အလိုဆန္ဒအားလုံးပြေဝအစဉ်ပြေခြင်းကိုကျုံမယ်တနင်္လာနေ့သောကြာနေ့အင်္ဂါနေ့ဝိသူတွေကောင်းကျိုးပေးတယ်ကြာသာပတိနေ့စနေနေ့ဝိသူများကြောင့်စိတ်အနှောင့်ရှက်ရှိမယ်369ကဏ္ဍနေ့ကျိုးပေးတယ်အပြာရောင်နီရောင်ချက်သွေးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်နိုင်ပါတယ်အိမ်မှာရှိနေတဲ့မျက်နှာသုတ်ပေါ်အဟောင်းတစ်ထည်ကိုစွန့်ပြစ်လိုက်ပါအညာကင်းပြီးကောင်းခြင်းကံပေါ်ထွန်းလာပါကျေးဇူးတင်ပါအခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဆရာကြီးဆန်းစံမျိုးရဲ့ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာစနေနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဇူလိုင်လ22ရက်နေ့ရက်နေ့31ရက်နေ့တော်တွင်မှာအရာရာစင်ပြေတယ်အတိုက်ခံတွေကျော်လွှားနိုင်တယ်အခက်ခဲအားလုံးကိုကျော်ပြီးတော့လိုရာပြည့်စုံခြင်းနဲ့ဘဝတိုးတက်ခြင်းတွေကိုရရှိမယ်ချက်ချင်းဆုံးပြပြီးရှေးတိုးလုပ်ကြတာတွေရဲ့ကောင်းသောအကျိုးကျေးဇူးကိုဖြစ်ထွန်းမယ်ကိုယ်ပိုင်တွေးခေါ်တဲ့လုပ်တာတွေစင်ပြေမယ်မမထားပဲနဲ့ငွေဝင်မယ်စီစဉ်မထားပဲအောင်မြင်သွားမယ်ရှေ့တိုးလုံးသမျှထွန်းပေါက်မယ်ပြိုရွယ်သူတွေစမ်းပွင့်မယ်ရှင်းဆွဲအလုပ်ပြင်ထပ်ဆင့်လုပ်ငန်းခွင့်ရေးတွေပေါ်မယ်အရာရာကောင်းသောအနေထားနဲ့တိုးတက်တဲ့ကံနဲ့ရှိနေတယ်22ရက်နေ့မှာအရာရာစင်ပြေပြီးတိုးတက်မယ်23ရက်နေ့မှာရန်တိုက်ခံနေနဲ့ရှင်ပြေးလို့ရမယ်အတိုက်ခံနဲ့အခက်ခဲနဲ့ကြုံမယ်ကောင်းစေကောင်းလျှော်ပြုဖို့သင့်တယ်ကောင်းသောရက်ပဲ24ရက်ပေါ်လာတဲ့ခွင့်ရီကိုလက်တွေ့သုံးချပြီးတော့အောင်မြင်မှုလမ်းကြောင်းကိုထိုးဖောက်ရရှိ25ရက်နေ့မှာရပိုင်ခွင့်နဲ့လက်ဝယ်ပြန်ရမယ်အခက်ခဲကြတိုးတက်မယ်26ရက်နေ့ကမိန်ကောင်းဆွေကောင်းထောက်ကူရခြင်းဘဝတိုးတက်ခြင်းတွေရှိမယ်ဒါပေမဲ့မတော်တဆနေကူးဆက်မယ်ရှေ့ရကိုဦးတည်သွားစဉ်အနေဖြစ်တတ်တယ်29ရက်နေ့မှာအပြိုင်ဆိုင်အလုံးကိုကြော်ပြီးဘဝတိုးတက်မယ်28ရက်နေ့စေတနာဝေဒနာဖြစ်တတ်တယ်ရန်တိုက်ခံတဲ့ထိတ်တဲ့တွေ့တဲ့26ရက်နေ့မှာစုပေါင်းလုပ်ငန်းကျိုးပေးမယ်မိကောင်းဆွေကောင်းတောက်ကူရ30ရက်နေ့ပြောင်းလဲခြင်းနဲ့တိုးတက်ခြင်းကလွှမ်းမိုးနေတဲ့နေ့ဖြစ်တယ်31ရက်နေ့အရာရာစင်ပြေခြင်းနဲ့အလိုပြည့်စုံခြင်းတွေကိုဖန်တီးရယူနိုင်တဲ့အနေအထားရှိတယ်တနင်္လာနေ့ရင်္ဂါနေ့ဗုဒ္ဓနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေနေ့တောက်ချနေ့မွေးသူတွေစိတ်နှောက်ရှင်ပေးတတ်တယ်နေ့8 9ကနေ့နေ့ကျိုးပေးတယ်အနဲ့ရောင်အပြာရင့်ရောင်၊နက်ပြာရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စများဆောင်ရွက်ပါ။အိမ်မှာရှိနေတဲ့သွားတိုက်သဘွတ်တံအဟောင်းကိုစွန့်ပြစ်ပြီးအသစ်စတင်သုံးဆွဲပါ။ထူးခြားစွာကောင်းခြင်းကံပေါ်ထွန်းပါမယ်။ကျေးဇူးတင်ပါတယ်။ဟုတ်ပါပါ။ဒါကတော့ရမင်းတင်ကားချန်နယ်ကနေတင်ကျွန်တော်မင်းတင်ကားချန်နယ်ကျွန်တော်တို့ရဲ့မင်းတင်ကားချန်နယ်ဟာဆိုရင်ဒီဟောင်းမြာကိုပူဇော်ပြီးပြဆက်မှုတွေဖြစ်နေတယ်။ညကတော့ကျွန်တော်ရဲ့ channel ကိုပြန်ပြီးပြန်ဆက်ပေးပါမယ်။ဟာ။ဟောင်းမြာဟောင်းမြာမြန်မာစစ်တပ်ရဲ့အတွက်လည်းမိန်းမဟောင်းတွေကိုတောင်းလဲမြောင်ဆက်လုပ်ဖို့ဒီလိုမျိုး။ခင်ဗျာ၊ကျေးဇူးများကြီးတင်ပါတယ်။အနာဂတဝဉာဏ်ဓာတုဇာတံဘောကနိသရမဏေအနိတိယပစ္စည်းနဲ့ပစ္စည်းရောဇေဝဉာဏ်ဇေဝဉာဏ်ဓာတုဇာတံဘောကနိသရမဏေအနိတိယပစ္စည်းနဲ့ပစ္စည်းရောယန္တုကနိတိယမနောဓာတုသာမနောဝဉာဏ်ဓာတုသာဝတ္တံနိယန္တုကမနောဓာတုယာသာမနောဝဉာဏ်ဓာတုယာသာတံဘောကနိသရမဏေအနိတိယပစ္စည်းနဲ့ပစ္စည်းရောကုသဆက်ပြီးနာကတော့ကျွန်တော်တို့ရဲ့မြင့်လင်ခါ channel ကနေတက်ဆက်ပြီးနာဖြစ်ပါတယ်ဒီတင်ခါ channel ကနေတင်ဆက်ပေးနေတာပါဥပ္ပနိတရားပစ္စယောဒီဘုရင်မှာဘုရင်မှာကုသလာဓမ္မပစ္စည်းမှာလည်းပစ္စည်းမှာလည်းကုသလာဓမ္မနဲ့ဥပ္ပနိတရားပစ္စယနာပစ္စယောဘုရင်မှာဘုရင်မှာကုသလာဓမ္မပစ္စည်းမှာလည်းပစ္စည်းမှာလည်းအကုသလာဓမ္မနဲ့ဒီတဲ့ဒီဥပ္ပနိတရားပစ္စယနာပစ္စယောဘုရင်မှာဘုရင်မှာကုသလာဓမ္မပစ္စည်းမှာလည်းပစ္စည်းမှာလည်းဗျာလန္ဓမ္မနဲ့ဝိညာဉ်ပစ္စည်းနာပစ္စယောဘုရင်မှာဘုရင်မှာကုသလာဓမ္မ